ဝိညာဉ်တော်အကြောင်းကိုပြောဖို့ပြောမရဘူးဝိညာဉ်တော်အကြောင်းကိုသိတယ်ဒါပေမဲ့ပြောမရဘူးဘာကြောင့်လဲမာလို့မဖြစ်ဘူးမာသွားခဲ့တော့အခုလည်းမလုပ်ဘူးနောက်ဘဝဘုရားရဲ့အရှိမလည်းပဲကျွန်တော်တို့ရဲ့အဖြစ်ကိုဘယ်တော့မှလွတ်ခြင်းမခံရဘူးဟာအဲ့ဒါကြောင့်တရှိသောဝိညာဉ်တော်အကြောင်းကိုပြောခြင်းသို့တော်လည်းပဲမားပါလေပဲကြောက်တယ်အဲ့ဒါကြောင့်မပြောဘဲနဲ့နေလာနေတယ်လည်းပဲเนาะအခုမှပဲကျွန်တော်အနေနဲ့ဒီအကြောင်းအရာလေးကိုဖွင့်ပြခြင်းပါလေဘာကြောင့်လဲဆိုတော့ကျွန်တော်တို့ကခမင်းတော်ကိုယုံကြည်တယ်သုံးပါတဆွေသုံးပါစလုံးကိုကျွန်တော်တို့ယုံကြည်တယ်ဒါပေမဲ့ခမင်းတော်ကိုကျွန်တော်တို့ယုံကြည်လက်ခံတယ်သခင်ခရစ်တော်ကိုယုံကြည်လက်ခံတယ်ဒီတန်ရှင်သောဝိညာဉ်တော်ဘိုင်းကိုလည်းယုံကြည်တယ်သို့တော်လည်းပဲတန်ရှင်သောဝိညာဉ်တော်ပြုသောအမှုကိုကျွန်တော်တို့အကုန်လုံးလက်မခံနိုင်ဘူးကျွန်တော်တို့လုံးဝလက်မခံနိုင်ဘူးဘာဖြစ်လဲတန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ယုံတယ်စိတ်ချယုံတယ်ဒါပေမဲ့တကယ်တန်ရှင်သောဝိညာဉ်တော်ပြုသောအမှုကိုကျွန်တော်တို့ဥပက္ခပြုတဲ့အရာလက်မခံနိုင်တဲ့အရာတွေအများကြီးရှိတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ပြောကြတာငငယ်ကလေးတွေကပေါ့နော်။ကြားရတဲ့စကားလေးတွေကိုကျွန်တော်တို့ပြင်မှာဆိုတော့ that's so sweet girl နော်။တရှင်တော်ဝိညာဉ်တော်နဲ့ပတ်သက်တဲ့ guide ပြီးတော့ကျွန်တော်တို့အတင်းတော်အနေနဲ့ငငယ်ကလေးတွေကကြားနိုင်လဲရပါ guide ဆွေ guide တွေတအားထက်သန်လာပြီ။နှုံချလာပြီဝတ်ပြုမှုစတိုင်ပြောင်းသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကလုံးဝလက်မခံနိုင်တော့ဘူးယုံတယ်တန်ရှင်တော်ဝိညာဉ်တော်ကိုယုံတယ်သို့တော်လည်းပဲတန်ရှင်တော်ဝိညာဉ်တော်ပြုသောအမှုကိုကျွန်တော်တို့လက်မခံနိုင်ဘူးအဲ့ဒါဆိုရင်ကျွန်တော်လည်းအစင်လုံးသွင်းမှပြန်စဉ်းစားတယ်ဘာကြောင့်ကျွန်တော်တို့ကဒီအရာကိုလက်မခံနိုင်ရတာလဲတမန်ကျမ်းစာကိုတစ်ချက်ကျွန်တော်တို့ပြန်ပြီးတော့ကြည့်ကြပါစို့ပထမတစ်ပိုက်ကတော့ရှမတ်တဲ့ခရစ်ဝင်ကံကြီးဒီအပိုင်းနဲ့ဆက်ရှိယေရှုဒီဘဝမြင့်ခြင်းကိုခံတော်မူအကြောင်းအရာဟူကမေရောမာရီဒီယောသန်၏ထိန်းများဆောင်နေ၍မရှက်တင်၏တွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပဋိသန္ဓေဆွဲနေ၏သခင်ခရစ်တော်နဲ့အတူတန်ရှင်သောဝိညာဉ်တော်သခင်ခရစ်တော်ဖြစ်လာဖို့တန်ရှင်သောဝိညာဉ်တော်အားဖြင့်သခင်ခရစ်တော်ဖြစ်တည်လာရခြင်းဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကြောင့်ပဋိသန္ဓေဆွဲလေ၏။တန်ရှင်သောဝိညာဉ်တော်အားဖြင့်ယေရှုသခင်လူသားအတွက်ဖွားမြင်လာရခြင်းဖြစ်တယ်။သခင်ခရစ်တော်မလာခင်လည်းသခင်ခရစ်တော်နဲ့အတူရှိပြီးသားပထမတစ်ဆင့်ဒါကသခင်ယေရှုရဲ့ပဋိသန္ဓေဆွဲမှုကိုပြန်ပြီးတော့နှလုံးသွင်းမှုဖြစ်ပါတယ်เนาะကျမ်းပိုက်တစ်ခုကတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး1အပိုင်းငယ်32မှ34ထိုမှတပါဝိညာဉ်တော်သည်ကောင်းကင်မှဂျုံငယ်ကဲ့သို့ဆင်းသက်၍ထိုသူ၏အပေါ်၌နားတော်မူသည်ကိုငါမြင်ရပြီအစကထိုသူကိုငါမသိရေ၌ဗတ္တိဇံကိုပြီးစီခြင်းကငါ့ကိုစေလွတ်တော်မူသောသူကအကျဉ်သူ၏အပေါ်၌ဝိညာဉ်တော်ဆင်းသက်၍နားတော်မူသည်ကိုနာတော်မူသည်ကိုအကျဉ်တင်ပြီးမြင်ရင်ထိုသူကတန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံကိုပြီးသောသူပေ၏ဟုမိန့်တော်မူသည်နှင့်အညီငါသည်မြင်၍ဤသူသည်ဘုရားသခင်သားတော်ဖြစ်တော်မူကြောင်းကိုသက်သေခံသည်ဟုယောသဆို၏သခင်ခရစ်တော်ယောဟန်စီတွားပြီးတော့ဗတ္တိဇံမင်္ဂလာကိုခံယူတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ဒီနော်တန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံကိုပြီးသောသူပေသည်ဟုမိန့်တော်မူ၏နော်ဗတ္တိဇံဆရာယောဟန်ကဘာကိုပြောတယ်ဆိုတော့ငါသည်တင်တို့ကိုပြီးတဲ့နေ့ချင်းနောက်တရားနဲ့ပတ်သက်တော်နေ့ချင်းဖြစ်တယ်ငါနောက်မှလာသောသူဒီတင်တို့ကိုတန်ရှင်သောဝိညာဉ်တော်နဲ့ဗတ္တိဇံကိုပြီးမှဖြစ်ပါတယ်တကယ်ကတော့နေ့ချင်းမင်္ဂလာကိုတွားပြီးတော့ခင်တဲ့အချိန်မှာဝိညာဉ်တော်သည်ကောင်းကင်မှဂျုံငယ်ကဲ့သို့ဆင်း၍ထိုသူအပေါ်၌နားတော်မူသည်တန်ရှင်သောဝိညာဉ်တော်ကသခင်ခရစ်တော်ရဲ့ဥပေါ်မှာဂျုံငယ်လေးကဲ့သို့ဆင်းသက်ပြီးတော့နားလာတာကိုတွေ့ရမှာဖြစ်ပါတယ်အဲဒါကြောင့်တ
但ရှင်သောဝိညာဉ်တော်အားဖြင့်လူဖွာလာတဲ့သခင်ခရစ်တော်ဗတ္တိဇံခံယူတဲ့တတိမှာ但ရှင်သောဝိညာဉ်တော်ကလည်းသူ့အပေါ်ကိုဆင်းသက်ပြီးတော့ပြုံးကလေးမူဒီကတိဂျေဆုရဲ့ salvation ကြီးကိုပြုသွားနိုင်ဖို့ရန်အတွက်ဘုရားရှင်ပြင်ဆင်ပေးတဲ့ကျွန်တော်တို့လောကီယူသားအားလုံးအတွက်လမ်းခရီးဖြစ်ပါလေ။သုံးဘက်တစ်ပိုင်းအနေနဲ့ကတော့တမန်တော်ဝတ္ထုခန်းကြီး1အပိုင်းနဲ့8ဒါကတော့ကျွန်တော်တို့အဓိကကြံပိုင်းဖြစ်ပါတယ်။ထို့သောမရှိတော့နဲ့တင်တို့ပေါ်သို့တန်ရှင်းသောဝိညာဉ်တော်ဆင်းသက်သောအခါတင်တို့သည်တကူကိုခံရ၍ယေရုရှလင်မြို့မှစသောယူဒပြည်ရှာမရိပြည်မြေကြီးစွန်းတိုင်အောင်ငါဤတက်တည်ဖြစ်ကြလေ၏ဟုမိန့်တော်မူ၏။သခင်ခရစ်တော်ကောင်းကင်နိုင်ငံသို့ပြန်လည်မကြွခင်မှာတင်တို့အပေါ်သို့သူမှာကြားခဲ့တဲ့နောက်ဆုံးစကားကျွန်တော်မရှိတော့တဲ့နောက်ငါမရှိတော့တဲ့နောက်တင်တို့အပေါ်သို့တန်ရှင်းသောဝိညာဉ်တော်သည်ဆင်းသက်၍သခင်ခရစ်တော်ကကျွန်တော်တို့ကိုအထီးမကျန်စေဘူးကျွန်တော်တို့နဲ့အတူအကောင်းဆုံးသောမိတ်ဆွေဖြစ်တဲ့တန်ရှင်းသောဝိညာဉ်တော်ကိုထားရပြီးခဲ့မှာဖြစ်တယ်ဆိုတဲ့အကြောင်းတက်တည်တည်ခဲ့ပါအဲဒါကြောင့်ကျွန်တော်တို့ဒီတန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့ပေါ်သို့ဆင်းသက်သောအခါနော်တကူကိုခံရ၍နော်တကူကဘယ်ကလာလဲဒီတန်ရှင်းသောဝိညာဉ်တော်ဆင်းသက်ခြင်းအပြင်တကူကိုခံရ၍ယေရုရှလင်မြို့မှာစ၍ယူဒပြည်ရှာမရိပြည်မြေကြီးစွန်းတိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏တခင်ခရစ်တော်မှာကြားခဲ့တဲ့အရာဖြစ်ပါလေဆက်လက်ပြီးတော့တမန်တော်ဝတ္ထုအခန်းကြီး2အပိုင်းနဲ့4ထိုသူအပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြ၏တမန်တော်အခန်းကြီး2အပိုင်းနဲ့4အဲကြောင့်ကနဦးအသင်းတော်စတီဘိုးရန်အတွက်ဖြစ်ပျက်ခဲ့တဲ့အရာတွေကိုကျွန်တော်တို့တစ်ခါတလေပြန်ပြီးတော့လေ့လာမိပါလားအသင်းတော်ဘယ်ကနေစဖြစ်လာတယ်ယုံကြည်သူတွေဘယ်ကနေစပြီးတော့ဆုလာတယ်ပြန်ပြီးတော့ကြည့်တဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ရှားခြင်းအဖြစ်တစ်ဆင့်ဆုဝေးလာကြတာကိုတွေ့ရမှာဖြစ်ပါလေတမန်တော်ဝတ္ထုအခန်းကြီး2အပိုင်းနဲ့7နဲ့73မှာအမှကျွန်တော်တို့ဘာကိုပြန်တွေ့ရမလဲဆိုတော့ထူးခြားတဲ့ဖြစ်စဉ်လေးကိုတွေ့ရမှာဖြစ်ပါတယ်။အမှဘယ်လိုပေါ်ပြထားလဲ။ထိုလူအပေါင်းတို့သည်မိန်မောတွေးတော်သောစိတ်ရှိသည်နှင့်ဤအမှုရာသည်အဘယ်သို့သောအမှုရာဖြစ်သည်ဟုတယောက်ကိုတယောက်ပြောဆိုကြ၏။လူအချို့တို့ကဤသူတို့သည်ဂျိုသောစပီးရည်နှင့်ပြည့်ဝသည်ဟုကဲ့ရဲ့ပြောဆိုကြ၏။အဲ့ဒီမှာအဖြစ်ပြက်တစ်ခုပေါ့နော်ပီတိကုတ်တီပွဲနည်းရမှာနော်ကျွန်တော်တို့ခရစ်တော်ကိုယုံကြည်ပြီးတော့လက်ခံတဲ့သူအားလုံးကစုပြီးတော့စိတ်တလုံးတဝဒီနဲ့ဝတ်ပြုကိုးကွယ်ကြတာကိုတွေ့ရမှာဖြစ်ပါတယ်အဲ့မှာဘာကိုတွေ့ရမလဲဆိုထိုအတန်ကိုကြားရတော့ကအပိုင်းငယ်6ပါနော်တမန်တော်အခန်းကြီးနဲ့အပိုင်းငယ်6ထိုအတန်ကိုကြားရတော့ကလူများတို့သည်စုဝေးလာကြရင်အတိအတိအခြားခြားသောမိမိတို့ဘာသာစကားဖြင့်တမန်တော်တို့ဟောပြောသည်ကိုကြား၍မိုင်တွေရဲ့ရှိကြ၏ထိုလူအပေါင်းတို့သည်အော်မိန်မောတွေဝေလျက်ရှိ၍ယခုဟောပြောသောသူအပေါင်းတို့သည်ဂါတိတဲ့လူဖြစ်ကြပြီမဟုတ်တော့ဖြစ်ပြသွားတဲ့အရာတရှင်တော်ဝိညာဉ်တော်ကနော်ဝတ်ပြုကိုယ်ဝဲတဲ့သူအားလုံးအပေါ်ကိုဆင်းသက်လာတယ်ပြီးတဲ့နောက်ပိုင်းမှာအမျိုးမျိုးသောဘာသာစကားအခြားသောဘာသာစကားတွေနဲ့ဝတ်ပြုကိုယ်ပွေချီးမွမ်းကြတာကိုတွေ့ရမှာဖြစ်ပါတယ်ထိုအမှုရာကိုတွေ့ရတဲ့အခါမှာဒီအရာကိုကျွန်တော်တို့တစ်ခါမှမတွေ့ဘူးဟာအော်နေကြတယ်ဘာတွေဖြစ်ကုန်ပြီလဲဘာတွေဖြစ်သွားပြီလဲတန်ရှင်းသောဝိညာဉ်တော်လှုပ်ရှားတဲ့အခါဒီမိကုန်းက automatic ထွက်လာတယ်ဘာတွေဖြစ်ကုန်ပြီလဲဘာတွေဖြစ်သွားပြီလဲဘာတွေဆက်ပြီးတော့ဖြစ်အောင်မလဲအဲ့ကြောင့်ဒီနေ့ကျွန်တော်တို့ကဒီတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ရှားမှုအပိုင်းတန်ရှင်းသောဝိညာဉ်တော်ရဲ့လုပ်ငန်းလုပ်ဆောင်ခြင်းများကိုမြင်ရတဲ့အခါမှာလက်ခံနိုင်ဖို့အင်မတန်မှခက်ခဲပါလေယုံတော့ယုံပါလေအဲကြောင့်ဒီနေ့တန်ရှင်းသောဝိညာဉ်တော်ကသခင်ခရစ်တော်နဲ့အတူရှိတယ်သခင်ခရစ်တော်နဲ့အတူသွားလာတယ်
တကင်ခရစ်တော်ဒီလောကကိုခံယူထားတဲ့လောကခန္ဓာကတကယ်တည်သွားတယ်ဒီခန္ဓာအဖြစ်ပြန်လဲပြီးတော့ရှင်းပြန်ထမ်းမြောက်ဖို့ရအတွက်ဒီအသက်ကိုပြန်ပြီးတော့ပြီးတဲ့သူကတူတယ်တန်ရှင်သောဝိညာဉ်တော်အဖြစ်တာတကင်ခရစ်တော်ကပြန်လဲပြီးတော့ရှင်းပြန်ထမ်းမြောက်ရခြင်းဖြစ်တယ်အဲ့ဒါကြောင့်သုံးပါးတဆူပြီးတော့ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ခွဲလို့မရဘူးတကောတစ်ဝိုက်တော့လှုပ်ဆောင်မှုကိုကျွန်တော်တို့ယုံကြည်လက်ခံနိုင်ကြတော့တာသမီအယောင်မှုစီတံဖြစ်ဖို့ရအတွက်အရေးကြီးပါတယ်အဲ့ဒါကြောင့်တန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ရှားမှုအဖြစ်ဖြစ်ပေါ်လာတဲ့အဖြစ်အပျက်တွေကိုကျွန်တော်တို့နားလည်ခဲ့တော့ကျွန်တော်တို့ဒီတန်ရှင်သောဝိညာဉ်တော်နဲ့တိတ်ပြီးတော့မဆိုင်ပါဘူးအဲဒါကြောင့်ကျွန်တော်တို့ရဲ့ဘဝအသက်တာမှာစင်ရင်နှလုံးသွင်းရဲ့တန်ရှင်သောဝိညာဉ်တော်ကိုပိတ်ခေါ်ရဲ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာကျွန်တော်တို့ကိုလမ်းညွှန်ပြီးဖို့ကျွန်တော်တို့အတွက်ဘုရားနဲ့လူသားစကြမှာပြုရမယ့်အရာတန်ရှင်သောဝိညာဉ်တော်ကျွန်တော်တို့အတွက်ပြုပေးနေပါတယ်ကျွန်တော်တို့အတွက်ကျွန်တော်တို့ကဆုတောင်းနေတယ်လူအပ်တဲ့အရာတောင်းနေတယ်ကဲတန်ရှင်သောဝိညာဉ်တော်ကလည်းကျွန်တော်ရဲ့ဂျာမှာကျွန်တော်ရဲ့လူအမှုကိုထပ်မံပြီးတော့ဖြစ်စီပေးမှာဖြစ်ပါတယ်အဲကြောင့်ဒီအကြောင်းကိုကျွန်တော်တို့ပြန်ပြီးတော့စင်ရင်နှလုံးသွင်းသွားတဲ့အခါမှာဟိုအစပိုင်းလို့ပေါ့တိတ်ပြီးတော့ယုံမြင်ပါကြောင်းရှင်မဥခရအခန်းကြီး3ပိုင်း28ဝိညာဉ်တော်ကဲ့ရဲ့တော်သူသည်အပြစ်လွတ်စေခြင်းအခွင့်ကိုအဘယ်ကာလများမရနိုင်မဟုတော်28အဘယ်ကာလများမရနိုင်ပြီးတော့ကျွန်တော်တို့အထူးသဖြင့်တန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်တဲ့သူရဲ့လုပ်ငန်းစဉ်ကိုသိရှိလိုပါကရှင်ယောဟန်ခရစ်ဝင်အခန်းကြီး16အပိုင်းငယ်9ကနေ16အဲ့မှာတန်ရှင်သောဝိညာဉ်တော်ရဲ့အလုပ်ကိုကျွန်တော်တို့ဖတ်တဲ့အခါမှာတွေ့ရမှာဖြစ်ပါတယ်။နော်တကင်ခရစ်တော်ကလည်းဒီဥပ္ပစ္စဆရာဖြစ်တဲ့တန်ရှင်သောဝိညာဉ်တော်အကြောင်းကိုသူကပြောထားပြီးသားရှင်ယောဟန်ခရစ်ဝင်အခန်းကြီး15အပိုင်းငယ်26နဲ့29မှာပြောထားတယ်ဆိုဥပ္ပစ္စဆရာကြီးရောက်လာတော့အခါငါဤအကြောင်းကိုတက်တည်ခံလိမ့်မည်ဥပ္ပစ္စဆရာတရှိမဝိညာဉ်တော်ရောက်လာတဲ့အခါမှာငါရဲ့အကြောင်းကိုတက်တည်ခံမယ်ပြီးရင်ပါပြမယ်တစ်ချိန်ကငါနဲ့အတူရှိနေတယ်ဆိုတာကိုတက်တည်တည်လိမ့်မှာဖြစ်ပါတယ်အဲကြောင့်ဒီနေ့ကျွန်တော်တို့လည်းပြန်ပြီးတော့တရှိသောဝိညာဉ်တော်နဲ့ပတ်သက်တဲ့အပိုင်းကိုကျွန်တော်တို့စဉ်းကျင်နှလုံးသွင်းပြီးတော့ကျွန်တော်တို့ရဲ့ယုံကြည်မှုမှာတရှင်သောဝိညာဉ်တော်နေရာယူဖို့ရအတွက်အင်မတန်မှအရေးကြီးပါတယ်။သက်ဝင်ယုံကြည်မှုတစ်ခုဖြစ်ဖို့ရအတွက်ဝိညာဉ်တော်ကိုကျွန်တော်တို့လက်ခံရမှာဖြစ်ပါတယ်။ဝိညာဉ်တော်ကိုလက်မခံဘူးဝိညာဉ်တော်ကိုနေရာမပေးဘူးဆိုလို့ရှိရင်ထိုယုံကြည်မှုကဘယ်တော့မှအသက်မဝင်ဘူး။စာသားနဲ့ခရိယန်ဆိုပြီးတော့ဒီစာသားပဲကြံမှာဖြစ်ပါတယ်။ကိုယ်ရောက်တဲ့အခါမှာလေမသိနော်မင်းကမသိအဲ့ဒါကြောင့်ကျွန်တော်တို့သက်ဝင်ယုံကြည်မှုဖြစ်ဖို့ဒီနေ့ကျွန်တော်တို့အယောင်စီတိုင်းမှာတာဝန်ရှိပါတယ်ကျွန်တော်တို့ရဲ့ယုံကြည်မှုတစ်ခုနဲ့ကျွန်တော်တို့ပြီးသွားတဲ့အခါမှာကျွန်တော်တို့ရဲ့ယုံကြည်မှုကဟန်ပြယုံကြည်မှုမဖြစ်ဖို့နာမည်ကန်ယုံကြည်မှုမဖြစ်ဖို့သူများကြည်ကိုလေးစားထိုက်အောင်ယုံကြည်မှုမဖြစ်ဖို့အင်မတန်မှအရေးကြီးတယ်လူအပ်တဲ့အရာတစ်ခုကကျွန်တော်တို့ရဲ့ယုံကြည်မှုကသက်ဝင်သောယုံကြည်မှုဖြစ်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။ပြီးတော့နောက်တစ်ခုကပြန်ပြီးတော့ကျွန်တော်တို့လည်းဘာကိုတရုပ်ပြချင်တယ်နော်။တရုပ်ပြချင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အများအားဖြင့်သိရှိထားတဲ့အတိတစ်ခုကအကျွန်တော်တို့ဒီနေ့ချင်းခံကလေးကတန်ရှင်သောဝိညာဉ်တော်ကိုရရှိထားပြီးသားဖြစ်ပါတယ်။ဝိညာဉ်တော်ကိုထပ်ခါခေါ်ပေးဖို့ရမလိုအပ်ပါဘူးဆိုတဲ့တုံ့တင်ဆုံးမမှုလေးတွေကျွန်တော်တို့ခံယူခဲ့ပါတယ်ရှိခဲ့ပါတယ်ဟုတ်ပါတယ်တရှင်တို့ညတော့ကျွန်တော်တို့အရောက်စီတိုင်းရှိတယ်ဘာဖြစ်လဲကျွန်တော်တို့လမ်းညွှန်နေတာပဲတစ်ခုလုပ်နေတာဒါမှမကောင်းဒါကောင်းတယ်တဘောစိတ်နှလုံးတွေးတာဖြစ်လာတဲ့ခါမှာတဘောကတခင်နဲ့ကျွန်တော်ရဲ့ကိုယ်ပိုင်စိတ်နဲ့တရှင်တို့ညတော့ဘယ်လုံးလို့နော်တဘောကကျွန်တော်တို့အမြဲတမ်းလမ်းညွှန်နေတာပဲရှိတယ်ပဲဆိုပြီးတော့ကျွန်တော်တို့လည်းခံယူခဲ့ပါတယ်သို့တော်လည်းပဲဒီကနေ့
ကျွန်တော်ရဲ့ဘဝအသက်တာမှာနေ့စဉ်နေ့တိုင်းအမြဲတမ်းတက်ရှင်သောဝိညာဉ်တော်ကိုခေါ်ဖိတ်ဖို့ရန်အတွက်လိုအပ်ရဲ့ရှိပါတယ်။ဘာဖြစ်လို့ကျွန်တော်တို့ကတက်ရှင်သောဝိညာဉ်တော်ကိုနေ့ရက်စဉ်တိုင်းဖိတ်ခေါ်ရမှာလဲ။ကျွန်တော်ဒီနေ့နည်းနည်းလေးပေါ့နော်ကျွန်တော်တို့အားလုံးဇန်စုကလေးရောလူကြီးရောအားလုံးထင်သာမြင်သာလေးရှင်းရှင်းလေးဖြစ်ဖို့ရန်အတွက်ကျွန်တော်ဒီနေ့တရုပ်တစ်ခုပြချင်ပါတယ်လို့ကျွန်တော်တို့ရဲ့ဘဝအသက်တာမှာဒါကတော့ကျွန်တော်တို့ရဲ့ဘဝအသက်တာမှာဖန်ခွက်လေးတစ်လုံးလို့အသက်တာမှာလူတစ်ယောက်အနေနဲ့ရှိနေခဲ့ပါတယ်ကျွန်တော်ခမဲတော်သားတော်သက်ရှင်တော်ဝိညာဉ်တော်ကိုယုံတယ်တခင်ခရစ်တော်ကိုယုံတယ်ယုံကြည်လို့ကျွန်တော်ခရစ်တော်ကိုစပြီးတော့လက်ခံလိုက်တဲ့နေ့လူရှိဘုရားရှိမှကျွန်တော်နေ့ချင်းမင်္ဂလာခံယူပါမယ်ဟုတ်တယ်ဘုရားရှိလူရှိမှလောက်အားဖြင့်ဝန်ခံလိုက်ပြီးဆိုတဲ့ကျွန်တော်ရဲ့ဘဝအသက်တာမှာတော့ဒုတိယဝိဘွားခြင်းကိုရရှိပြီးဆိုပါတော့နေ့ချင်းမင်္ဂလာခံယူတဲ့အချိန်မှာသက်ရှင်တော်ဝိညာဉ်တော်ကိုရရှိထားပြီးသားဖြစ်ပါတယ်ကျွန်တော်တို့နေ့ချင်းမင်္ဂလာခံယူတာနဲ့ကျွန်တော်တို့ရဲ့အထင်မှာသက်ရှင်တော်ဝိညာဉ်တော်မရှိဘူးလားရှိတာတော့သက်ရှင်တော်ဝိညာဉ်တော်ရှိတယ်ကျွန်တော်တို့ရောက်စီတိုင်းမှာရှိတယ်ဒီရေကသက်ရှင်သက်စင်တော့ဒီရေကိုမပီဘူးရတဲ့ကျွန်တော်တို့ကောင်းကောင်းထားရမှာဖုံဖုံထားမှာနော်ကဲဒီသက်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့အထင်မှာမသက်စင်ဘူးလားသက်စင်တယ်ရှိနေတယ်ကဲမခေါ်ဖိတ်ဘူးထားလိုက်ပါတော့ကျွန်တော်တို့မခေါ်ဖိတ်ဘူးဒီတိုင်းထားရမယ်ရှိနေမယ်ဒီရေကဒီတိုင်းပဲရှိနေမှာဖြစ်ပါတယ်ကျွန်တော်တို့လည်းပဲပါတယ်လူသားပဲတော့လူသားဖြစ်တဲ့လျောက်တော့ကျွန်တော်တို့မှာအတ္တမာနတော့လောဘဒေါသမောဟတွေကအမြဲတမ်းရှိနေတာကိုတွေ့ရမှာဖြစ်ပါတယ်ခရစ်တယောက်ဖြစ်တယ်ကျွန်တော်အထင်မှာသက်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ဒါပေမဲ့လူသားတယောက်ဖြစ်တဲ့လျောက်တခါတလေကျွန်တော်မှာမာနလေးတွေရှိတယ်နော်မာနလေးတွေဝင်လာတဲ့အခါမှာနာကြည့်ဘူးလူတယောက်ကိုကျွန်တော်အပြစ်ချီနှောင်ထားမယ်နာကြည့်ဘူးလေတစ်စက်ကလေးဘာဖြစ်ဘူးအယောင်မပြောင်းသေးဘူးเนาะအယောင်မပြောင်းသေးဘူးเนาะဒါပေမဲ့ဒီရေထဲမှာသက်ရှင်ခြင်းတစ်စက်ရော့သွားပြီကဲထုံးဒီတူကျွန်တော်တို့ရဲ့ဘဝသက်တာမှာလူသားဖြစ်ပြီးလျောက်ဆက်လက်ပြီးတော့ကျွန်တော်တို့မုံတီးမှုเนาะမုံတီးမှုတစ်ခုကိုကျွန်တော်တို့ထည့်လိုက်ဖြူသေးလားမဖြူပါအောင်ပြောင်းသွားပြီလေအစိမ်းလေးပါဘူးเนาะအယောင်ပြောင်းသွားပြီခေါ်ဖေးလားတက်ရှင်လို့မြင်တော့မခေါ်ဖေးဘူးဒီတိုင်းရှိနေတဲ့အရာကဒီအရာလေးတွေဝင်လာတော့အယောင်ကထပ်ပြီးတော့ပြောင်းသွားတယ်ကဲထပ်မှန်ပြီးတော့ကျွန်တော်ရဲ့ဘဝတတမှာတစ်ခါတလေရင်ဆိုင်ရတဲ့အမှုအရာအပေါ်မှာကြုံတွေ့ရတဲ့အရာအပေါ်မှာကျွန်တော်တို့နာကျင်မှုမာနထောက်လွှားတဲ့အရာတွေတော့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာအယောင်ပြောင်းသွားပြီเนาะအယောင်ပြောင်းသွားပြီเนาะအယောင်ပြောင်းသွားတဲ့အခါမှာကျွန်တော်တို့ဒီအရာကပြန်ပြီးတော့အရင်တော့ကလိုဖြူစင်ဖို့ရအတွက်မလွယ်တော့အထင်မှာမလို့ရောနေတယ်အဲကြောင့်ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာနေ့စဉ်နေ့တိုင်းသက်ရှင်သောဝိညာဉ်တော်ကိုဖိတ်ခေါ်ဖို့လိုအပ်တယ်ဆိုတာကဘာလို့ပြောပြထားတယ်ဆိုတော့အခုဒီမှာရှိနေတဲ့ပုံမှန်အခြေအနေလေးတွေရှိနေမယ်အဲ့မှာကျွန်တော်တို့အယောင်လေးပြောင်းသွားပြီเนาะတဘောကပထမဦးဆုံးရှိခဲ့တဲ့အရာတက်ရှင်တော်ဝိညာဉ်တော်ပဲဖြစ်တယ်သို့တော်လည်းပဲအယောင်ကမကြည့်တော့အဲဒါကြောင့်ကျွန်တော်တို့ရဲ့တက်တာမှာတဲ့နေ့စဉ်နေ့တိုင်းတက်ရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်ရမှာဖြစ်ပါတယ်ဘုရားရှင်ကျွန်တော်တို့ကိုပြင်ဆင်ပေးတဲ့တက်ရှင်တော်ဝိညာဉ်တော်မိညာတက်ရှင်တော်ကြီးနေ့ရက်စဉ်တိုင်းဖိတ်ခေါ်ဝေရအတွက်လိုအပ်ပါတယ်အဲဒါကြောင့်ကျွန်တော်တို့နေ့ရက်စဉ်တိုင်းသူ့ကိုဖိတ်ခေါ်လာတဲ့အခါမှာဘာတွေဖြစ်လာလဲပြည့်ရှက်เนาะရှက်သွားပြီเนาะကျွန်တော်တို့နေ့ရက်စဉ်တိုင်းတက်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့ဖိတ်ခေါ်တဲ့အခါမှာအယောင်လေးကဘယ်လိုပြန်ဖြစ်လာလဲဘယ်လိုပြန်ဖြစ်လာလဲမရှိတော့ဘူးเนาะအနီပြောင်းသွားတယ်အစိမ်းကလေးပြောင်းသွားတယ်เนาะ
တဖြည်းဖြည်းနဲ့ကျွန်တော်တို့ရဲ့ဘဝတက်တာမှာငကိုဖြူတဲ့အခြေအနေကိုပြန်ပြီးတော့ရောက်ရှိလာမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ဘဝအသက်တာမှာနေ့ရက်စဉ်တိုင်းတက်ရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်ဖို့ရတဲ့လိုအပ်ပါတယ်။ဘာဖြစ်လဲကျွန်တော်တို့ရဲ့အထဲမှာဆိုးထားတဲ့အယောင်တွေအများကြီးရှိပါတယ်။နေ့ရက်စဉ်တိုင်းပေါ်ဖိတ်တဲ့အခါမှာဒီညစ်ပတ်ပြီးတဲ့အရာကတဖြည်းဖြည်းတက်ဆင်းပြီးတော့ကျွန်တော်တို့ရဲ့ဘဝအသက်တာမှာဖြူစင်တက်ရှင်တဲ့တက်ရှင်တော်ဝိညာဉ်တော်ပဲကြံ့မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ဘဝအသက်တာမှာတက်ရှင်တော်ဝိညာဉ်တော်ကိုနေ့ရက်စဉ်တိုင်းဖိတ်ခေါ်ဝင်ရအတွက်လိုအပ်ပါတယ်။ဘာဖြစ်လဲကျွန်တော်တို့ဒီလောကီလူသားများဖြစ်ပါတယ်။ဘာဖြစ်ဆရာလည်းအရင်တော့ကျွန်တော်တွေးပါတယ်။တက်ရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်ဟုတ်ပါတယ်ဖိတ်ခေါ်လို့လမ်းမှန်ခဲ့တော့နတ်ဆိုးတွေဝင်လာပြီးတော့လုပ်နေဒါလည်းစဉ်းစားတော့ဒါပေမဲ့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဆင်ញင်နှလုံးသွင်းပြီးတော့တက်ရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝသောအသက်တာဖြစ်ဖို့အင်မတန်မှအရေးကြီးတော့အချိန်ကာလတစ်ခုရောက်ရှိလာပြီဆိုတာကိုကျွန်တော်အနေနဲ့ဖော်ပြလိုပါတယ်အဲဒါကြောင့်တက်ရှင်တော်ဝိညာဉ်တော်ကိုဖိတ်ခေါ်လိုသလားမလိုဘူးလားကျွန်တော်အနေနဲ့ဒီအရာတွေနဲ့ပြင်ပြီးတော့တက်တည်ထူခြင်းဖြစ်တယ်ကဲပြီးတော့နောက်တစ်ခုကကျွန်တော်အနေနဲ့ကျွန်တော်တို့ယုံကြည်သူတာသမီအယောက်စီတိုင်းမှာတချို့ကလည်းပဲသိပြီပေါ့နော်တချို့ကလည်းပဲမသိဘူးကျွန်တော်တို့ကဒွိခလေးတစ်ခုရှိနေတယ်အဲ့ဒါကိုလည်းကျွန်တော်အနေနဲ့နည်းနည်းလေးမိမောင်းထိုးပြခြင်းနဲ့သို့တော်လည်းပဲကျွန်တော်ဒီအကုန်လုံးအစုံအလင်ကိုမသိသေးတော့လည်းပဲကျွန်တော်တို့သိရှိသိသည့်အရာများကိုကျွန်တော်အနေနဲ့ပေါ်ပြခြင်းဖြစ်တယ်အခုကျွန်တော်တို့အရာဖြစ်တွေ့ရတော့အရာကဲကျွန်တော်တို့ပြောမှာပေါ့နော်တန်ရှင်တော်ဝိညာဉ်တော်တို့ထိခြင်းအဖြစ်လေးပါကျွန်တော်တို့လမ်းမှာတွေ့ရပါတော့တန်ရှင်တော်ဝိညာဉ်တော်လှုပ်ရှားမှုအဖြစ်ဒီလက်သွားတယ်လေးသွားတယ်တန်ရှင်တော်ဝိညာဉ်တော်အလုပ်လုပ်တယ်ကောင်းကင်တမန်တွေကိုဖိတ်ခေါ်တယ်ခွဲစိတ်တယ်တန်ရှင်တော်ဝိညာဉ်တော်အလုပ်လုပ်သွားတယ်ဒါပေမဲ့ဒီအရာတွေကကျွန်တော်တို့အတွက်သိပြီးတော့အဆင်မပြေဘူးကျွန်တော်တို့ကဒါတွေကိုတွေ့လိုက်တဲ့အခါမှာဟာသွားပြီပေါ့နော်တဘောကမဟုတ်တော့ဘူးလေကျွန်တော်တို့ယုံကြည်လာကြတဲ့ရှစ်ခိုးလာကြတဲ့ဘုရားတောင်းလျှောက်ကျွန်တော်ရဲ့ဘဝအသက်တာမှာဒါတွေတစ်ခါမှလည်းမတွေ့ဘူးအခုမှဒီအရာတွေကဘာတွေလဲအတင်းသားတရားကကျွန်တော်မေးဘူးပါလေအဲ့ဒီတော့ကကျွန်တော်ဒီဝိညာဉ်တော်လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့သိပြီးတော့နားမလည်ဘူးသိပြီးတော့လည်းကျွန်တော်မသိဘူးဒါပေမဲ့သူ့ကိုကျွန်တော်ပြောတာကဘာဖြစ်ဆိုကျွန်တော်သိပြောမရဘူးဘာကြောင့်လဲဒီတရှင်တော်ဝိညာဉ်တော်နဲ့ပတ်သက်တဲ့အမှုရာခုနပြောတဲ့အတိုင်းပဲလေနော်ပြောမှားခဲ့တော့ပြစ်မှားခဲ့တော့မလွတ်ဘူးပြစ်လို့ချက်ခွင့်မရှိဘူးအဲဒါကြောင့်ရပတ်တန်ပြီးတော့ပြောမရဘူးအဲဒါကြောင့်ဒီတရားဒေသနာကိုပြင်ဆင်ဖို့ရအတွက်ကျွန်တော်လည်းဘယ်လောက်စက္ကန့်ရတယ်မမားဘူးအပြောအဆိုမမားဘူးဘာဖြစ်လဲအပြောအဆိုကျွန်တော်တယောက်ကအပြောအဆိုမားတော့ရင်ကျွန်တော်တယောက်လည်းခံရတာမဟုတ်ဘူးကျွန်တော်အင်ဒူအင်နာကျွန်တော်အတင်းမတင်တာလည်းအကုန်လုံးပါခံရတယ်အဲ့ဒါကြောင့်ခေါင်းဖြစ်တဲ့သူကမချောင်းဘူးစာရန်ကအဲ့ဒါမချောင်းနေတယ်ခေါင်းထိရင်အကုန်စားအခုကသူခေါင်းမဲ့လိုက်ချတယ်ခေါင်းထိရင်အကုန်စားအဲ့ဒါကြောင့်ဒီကနေ့ဒီဖြစ်နေတဲ့ညာဒီအတင်းသားတယောက်ကနိုင်ငံခြားမှာရောက်နေပါဆရာသူကတော့ထိတ်တိုက်ပါတွေးဆော်တယ်ဒါတွေကဘယ်လိုဖြစ်တာလဲအေးကျွန်တော်လည်းသိပြီးတော့နားမလဲသူ့တော်လေးပဲဘာမှမပြောနဲ့ဘာမှမဝေဖန်နဲ့ဘာမှမလွန်ပြောင်းနဲ့ဘာမှတွားပြီးတော့မကဲ့ရဲ့နဲ့ကိုဝေဖန်နဲ့လောင်ပြောင်းနဲ့ကဲ့ရဲ့တဲ့ပြောလိုက်တဲ့အရာတွေကအမှန်တကယ်နဲ့ဆိုပြုတော့အမှုဆိုမရှိမလို့ဘူး easy ပဲဘာဖြစ်လဲဆိုတော့ကျွန်တော်တို့အဲ့ဒီဖြစ်ပြနေတဲ့အရာတွေကအမြဲတမ်းကောင်းနဲ့မကောင်းကဒုံတွဲနေတချို့ကလည်းပဲအမှန်တကယ်သင်ရှင်တော်ဝိညာဉ်တော်ဘုရားအလုပ်လုပ်ပြီးတော့ချော်လဲတယ်ဘုရားသင်ရှင်တော်ဝိညာဉ်တော်ရဲ့ချက်ပြင်ဆင်ခြင်းကိုခံစားရတဲ့အဖြစ်အပျက်အမှန်တကယ်ရှိတယ်တချို့ကြတော့လည်းပဲဒီနာမည်ကြီးဖို့ဆိုပြီးတော့လှုပ်ယူတဲ့ဇာတ်လမ်းလေးတွေလည်းပဲရှိပါတယ်အဲ့ဒီရှိတဲ့အတွက်ကြောင့်ပဲဒ
ဒီလိုမျိုးကျွန်တော်တို့အတွက်ယုံကြည်ခြင်းကတွေ့ဟာဖြစ်စေအဲ့ဒါကြောင့်အဲ့လိုမျိုးဖြစ်ရဖြစ်မှုအပေါ်မှာသိရင်သိတယ်လို့ပြောပါနားလည်ရင်နားလည်တယ်လို့ပြောပါကျွန်တော်တို့နားမလည်ဘူးဆိုလို့ရှိရင်အသာကလေးနေနေလိုက်နားမလည်ဘူးလို့ပဲခံယူပြီးတော့နေနေလိုက်ဘုရားရှင်ကတင့်ကိုဖွင့်ပြမယ်ဆိုလို့ရှိရင်ပြောပါဘုရားရှင်ဒီဖြစ်ပြတဲ့အမှုပေါ်မှာကျွန်တော်ကိုဘယ်လိုဖွင့်ပြတာပြောပါအဲ့ဒီကြောင့်ကျွန်တော်အနေနဲ့တတိပေးခြင်းရဲ့အရာလေးတစ်ခုဖြစ်ပါတယ်။အဲကြောင့်ဝိညာဉ်တော်တုတ်ထိပြီးတော့ဝိညာဉ်တော်တောက်လောင်တဲ့လုပ်ငန်းကိစ္စတွေကိုကျွန်တော်တို့နားလည်ရင်နားလည်တယ်လို့ပြောပါနားမလည်ရင်နားမလည်ဘူးလို့ပြောပြီးတော့အေးအေးဆေးဆေးလေးနေပါကျွန်တော်ရဲ့ဆန္ဒကတော့ဘာမှမဟုတ်ပါဘူး။တင်းခွဲဖို့လည်းမဟုတ်ဘူး။အစိုးရဖို့လည်းမဟုတ်ဘူး။ကျွန်တော်ရဲ့ဆန္ဒကကျွန်တော်အတင်းသူအတင်းသားကျွန်တော်တို့ယုံကြည်သူမိသားစုအားလုံးဝိညာဉ်တော်ကိုမပြစ်မှာမိဖို့ဒါကျွန်တော်ရဲ့ဆန္ဒကျွန်တော်တို့ဝိညာဉ်တော်ကိုမပြစ်မှာမိဖို့အင်မတန်ကြောက်ဖို့ကောင်းတယ်ဝိညာဉ်တော်ကိုပြစ်မှာမိတဲ့အဖြစ်ဟာလေကြောက်ဖို့ကောင်းတယ်လောကမှာလည်းခေါင်းမထူနိုင်ဘူးဘုရားအရှိမှလည်းခေါင်းမထူနိုင်ဘူးနော်အဲ့ဒါကြောင့်ကျွန်တော်တို့ဝိညာဉ်တော်ကိုမပြစ်မှာမိဖို့ကျွန်တော်အနေနဲ့မိမောင်းထုတ်ပြခြင်းဖြစ်တယ်နောက်တစ်ခုကနောက်ဆုံးသောကာလကဘာကြီးပြတ်သွားမယ့်အချိန်ဖြစ်လာမယ့်ဒီအမေရိကန်စစ်ပွဲနောက်ဆုံးအချိန်ဒီအရာတွေကဖြစ်လာမှာဖြစ်လာမှာဒါပေမဲ့ဒီအရာကိုမကြုံဆုံရအောင်ဘုရားသခင်ကကျွန်တော်တို့အတွက်ကိုပြင်ဆင်ထားပြီးသားဘာကိုပြင်ဆင်ထားလဲချီဆောင်ခြင်းပဲဖြစ်ပါတယ်အဲ့ဒီကျွန်တော်အနေနဲ့ရှိတဲ့ဆန္ဒကဒီချီဆောင်ခြင်းမှာကျွန်တော်တို့အယောင်စီတိုင်းဘုရားသခင်ပြင်ဆင်ပေးတဲ့အစီအစဉ်အထဲမှာပါသွားဖို့ရအတွက်ဒါကျွန်တော်ရဲ့ဆန္ဒဖြစ်ပါတယ်အဲကြောင့်ကျွန်တော်အနေနဲ့ဒီနေ့မှာကျွန်တော်ရဲ့ယုံကြည်မှုကိုပြန်လည်ပြီးတော့ဆက်စစ်ပါကျွန်တော်ရဲ့ယုံကြည်မှုကဟန်ပြတရုပ်ပြဆင်းလို့လေလားကျွန်တော်ရဲ့ယုံကြည်မှုကတကယ်တမ်းပဲအသက်ဝင်မှုရှိသလားအသက်ဝင်မှသာလေဘုရားသခင်ပြင်ဆင်ပေးတဲ့နိုင်ငံတော်နဲ့ကျွန်တော်တို့ကဆက်ဆက်မှုရှိမှဖြစ်ပါတယ်အသက်မဝင်သောယုံကြည်မှုနိုင်ငံတော်နဲ့လုံးဝမဆိုင်ပါအဲ့ဒါကြောင့်ဒီနေ့ကျွန်တော်ရဲ့ဘဝအတ္တမှာကျွန်တော်ရဲ့ယုံကြည်မှုသက်ဝင်ယုံကြည်မှုချင်းယုံကြည်မှုအထဲမှာပါရှိတယ်တန်ရှင်တော်ဝိညာဉ်တော်ရှိပါတယ်ထိုတန်ရှင်တော်ဝိညာဉ်တော်ရဲ့မိကိုကျွန်တော်တို့အမြဲတမ်းတောက်လောင်စေနိုင်သောသားသမီးအယောက်စီတိုင်းဖြစ်ကြပါစို့ကျွန်တော်တို့ပြန်ပြီးတော့အသက်တာကိုဆင်ခြင်မယ်နှလုံးသွင်းမယ်ကိုယ်တော်ရဲ့အလိုတော်တိုင်းပြုတော်မူသောသားသမီးအယောက်စီတိုင်းဖြစ်ဖို့ရန်အတွက်အားပေးလိုပါတယ်အဲဒါကြောင့်တန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်တဲ့လုပ်ငန်းပိုင်းဆိုင်ရာမြောက်များစွာရှိပါသေးတယ်ဒီတဲ့မားမလေးနိုင်တဲ့အရာတွေလည်းပဲများစွာရှိပါသေးတယ်စက္ကပ်အနန္တဖျားနဲ့လက်ဖူးတွေ့ဒူးတွေ့အသက်တာအနန္တတဲ့အခါဘုရားရှင်ကကျွန်တော်တို့ကိုဖွင့်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့ကြုံတွေ့နေရတဲ့လောကအခြေကျွန်တော်တို့ရဲ့တိုင်းပြည်အခြေကျွန်တော်တို့ရဲ့ဒီဖြစ်ပျက်နေတဲ့အရာတွေအားလုံးပေါ်မှာအကုန်လုံးနားမလည်နိုင်ဘူးဒီအရာတွေကိုကျွန်တော်တို့ကွက်နားလည်နိုင်ဖို့ရတဲ့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်ရဲ့အထင်းမှာကင်းအောင်ဖို့ရအတွက်အင်မတန်မှအရေးကြီးပါတယ်အကြောင်းဒီနေ့ခမေတော်သားတော်တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ယုံကြည်ပါတယ်လက်ခံပါတယ်ယုံကြည်မှု 100% လက်ခံမှုကလည်းပဲ 100% ဖြစ်ဖို့ရအတွက်ကျွန်တော်အနေနဲ့ဒီအကြောင်းအရာလေးကိုအားပေးလိုပါတယ်ပကပလေတမ်ဆိုဆွီတူလူဘွားနေဘွားကလေးလပတာမူပတာမီတာအပူမိတာလည်းအကားလို့လည်းမှုမစားတတ်ကြီးနေတော့တမ်ဆိုဆွီကတူလူဘွားတော့အဝေးနေမီအဝေးနေတမေပါအဝေးနေပါအဝေးနေတမပါကဲလက်တဝေးအဖော်ခွင့်နေရဖို့နကရမာဒီလေကဆိုင်ပါကမေပါကလေးခေါပလို့ပပလေတမ်ဆိုဆွီပေါ်ဘွားအခုနေတော့အခုတော့စမီလာတဲ့ဘွားဘွားကနာတာကိုဝိတာဘူလီပြဘောကိုလာတယ်ပကမီဘွားလည်းအနာပေါ်လို့တိလို့စေတမ်ဆိုဆွီအတာမီဒါအခဲရင်မေဝဲအစတော့အစခရီးနဲ့တဲ့တော့ပါတော့တဲ့ဖူခေဘွားမှာအဝဲအဲ့တော့လေတမ်ဆိုဆွီ
个希哈不哈不哈，当你过来，当你所需要的个普罗基不哈，还可以个啥有啊一瓦天嘞，个啥可以个这个多大的不瓦天嘞，当你所需要的呢个普罗哇，人们啥等于呢咯，我或者不跟大家哦，干的，那个日不来的不当米的，那个合作不了不当米的，他那个卡苏尼亚。เลยยัวอาบุพเพก็แก่ทอยัวอาบัวอึตะแต่การเลยปลอบประตูนั้นก็สื่อๆมีตาใส่สวามีตาฮิบาดิเนพลาทอปะกาตามุสสุบีนะมูโบนารีอิเนโอมอกษายอสุยลิทาและสุยอะกัวดนีเกอันนี้สุดท้ายจะบาโซกุโรชินพาเจสุเตเนกุโรชินพิเศษปีโรเชนัยอาเพียงอตุกวากุบิกุกวยาวะคุยแต่เวียงจีมุอเทมาชิโดแต่เชื่อว่าวิญญาณเนี่ยเจ้าหุ่นนี่หลังที่มีอะไรเอาไปอุปยังตัวเราเจสุเตเนี่ยแต่ที่มีเราเยอะสิได้ในตัวอะไรชิโดและยังรู้อะไรชิโดโน้จังวิญญาณมีตั้งว่ามุอธิติโกไอ้เยอะสิได้พอมาตัวเราไปอยู่กูรู้เช่นชาวบ้านลาลาจ้าเราเนี่ยบัดยาเราอย่างกูเราลงทุนเนี่ยน่าเล่นในตัวอัตตาใครอยู่ไล่ชอบแต่เชื่อเราตามมีเยอะสิได้พี่มาจากนายกตนาเราบามีเจ้าแต่ว่าดีเราตามเข่งคริปโตยันนามาเราอยากมีพิเวตอนสุดพิวเดียอัตตาสักกันอันนั้นมาคุโรเชพาอาเมนแกยอสิได้รู้พยาเชงกองจีปีบาซี